မင်္ဂလာပါ ကျွန်တော်ရဲ့ နေရှိုင်း tutorial နေပြီးတော့ပြန်လည်ချိုးဆိုလိုက်ပါတယ် ဒီဗီဒီယိုလေးကတော့ OBS Studio မှာကျွန်တော်အနေနဲ့ ကျွန်တော်ရဲ့ camera ဒါမှမဟုတ်ကျွန်တော်ရဲ့ webcam ကိုကျွန်တော်အဝိုင်းပုံသဏ္ဍာန်လုပ်လို့ရတာ ဒါမှမဟုတ်ခြားသောပုံသဏ္ဍာန်တွေရောပြောင်းလို့ရရတာ ရပါတယ် camera ပဲဖြစ်ကျွန်တော်ရဲ့ webcam ကိုကျွန်တော်တို့အဝိုင်းပုံသဏ္ဍာန် ဒါမှမဟုတ်ခြားသောပုံသဏ္ဍာန်တွေကိုပြောင်းလို့ရပါတယ် ဘယ်လိုမျိုးလုပ်လဲဆိုတာကိုကျွန်တော်ဒီဗီဒီယိုမှာလုပ်ပြပေးသွားမှာဖြစ်ပါတယ် ဒါဆိုရင်ကျွန်တော်တို့ဒူဘလိုလုပ်လဲဆိုတော့ကြည့်ကြရအောင်ပထမဆုံးအနေနဲ့ကျွန်တော်တို့ဝက်ကန်ရင်ချိန်မယ်ဒါမှမဟုတ်ကျွန်တော်တို့ရဲ့ကင်မရာပေါ့နော်ကိုကကျွန်တော်ကင်မရာနဲ့ချိန်ထားတယ်ကျွန်တော်ဒီကင်မရာမှာကျွန်တော်ကဗီဒီယိုကက်ချာနဲ့ချိန်ထားတာဖြစ်တယ်ပေါ့နော်ကျွန်တော်ဖတ်တော့ဆိုအနေနဲ့ကျွန်တော်တို့ကင်မရာ right click နိုင်မယ် ပြီးရတဲ့သူရဲ့ဖိုင်နည်းနည်းရှော့မယ်ပြီးရင်ဒီတိုင်းအောက်မှာဖြည့်ရမယ်ပေါ့နော်သူကတော့ကျွန်တော်ဗီဒီယိုပုံအရှိလို့မြအောင်အောက်မှာဖြည့်ရမယ်အဲဒါကြောင့်ကျွန်တော်ဒီ ကျွန်တော်တစ်ခုကိုဆက်လက်ပြီးတော့ကျွန်တော်ဆွဲကြည့်မယ်ဒီအရေးပါနော်ကျွန်တော်ဝက်ကန်အရေးလေးနဲ့ဖြစ်သွားတယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်ဒီတစ်ခုကိုမပေါင်းစည်းထားဘူးဆိုရင်ကျွန်တော်ဆွဲတဲ့အခါမှာတစ်ခုတည်းစီပါသွားမှာဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်ကျွန်တော်ဒီတစ်ခုကိုကျွန်တော် group လုပ်လိုက်မယ်အဲ့ဆိုရင်ကျွန်တော်တို့ဆွဲလိုက်အကုန်ပါပြီတစ်ခုတည်းပေါ့နော်အဲ့ဒါဆိုကြတော့ကျွန်တော်တစ်ခုတည်းပေါင်းစည်းသွားပြီဖြစ်တဲ့အတွက်ကျွန်တော်တို့
ဒီဗီဒီယိုလေးကတော့ကျွန်တော်အနေနဲ့အဓိကတော့ OBS မှာပေါ့နော်ကျွန်တော်တို့ဒီပုံစံနဲ့ဖန်တီးလေးရတယ်ကျွန်တော် OBS တဲ့မှာဒါလုပ်လို့ရတာပေါ့နော်ဒီဗီဒီယိုလေးကတော့ကျွန်တော်အနေနဲ့အဓိကတော့ OBS မှာပေါ့နော်ကျွန်တော်တို့ဒီပလိုမျိုးကိုယ့်ရဲ့ကင်မရာဖြစ်ကျွန်တော်ရဲ့ webcam မှာကျွန်တော်အဝိုင်းပုံစံနဲ့ဒါမှမဟုတ်အခြားသောပုံစံတွေနဲ့ဘယ်လိုမျိုးထည့်ရမလဲဆိုတာကိုကျွန်တော်လည်းလာပြီးတော့ညွှန်ပေးတာဖြစ်ပါတယ်ဟုတ်ကဲ့ဒီ